Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသမယ့်အစား gaming page နဲ့ပတ်သက်ပြီးကျွန်တော်ပြောပြသမယ့်ဖြစ်ပါတယ်ဒီ page ကိုလည်း issue ကသူရဲ့ page မှာ gaming live stream လုပ်နေတဲ့အခါမှာသူကိုယ်တိုင် star income လို့လို့မျိုးဖြစ်နေတယ် star receipt လို့လို့မျိုးဖြစ်နေတယ်တူတူတယောက် star ပို့လို့မျိုးဖြစ်နေတယ်အဲ့ဒီပြဿနာကိုဘယ်လိုဖြေရှင်းသွားရမလဲဆိုမှဒီနေ့ဒီဗီဒီယိုအားလုံးအသေးစိတ်လို့ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page ကိုကျွန်တော်အားလုံးအသေးစိတ်စစ်စစ်ကြည့်တဲ့အချိန်မှာဒီ page ကဘာလို့ star income လို့လို့မျိုးဖြစ်နေတယ် star receipt လို့လို့မျိုးဖြစ်နေတယ်တူတူတယောက် star ပို့လို့မျိုးဖြစ်နေတယ်ဆိုဒီ page မှာ monetary registered ဖြစ်နေတယ်အဲ့ဒီမှာရှိ logistics ဖြစ်တဲ့နေရာဘယ်လိုသွားရမလဲဆိုကျွန်တော်ဒီမှာဆိုရင် Keter Studio တစ်ချက်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်ဒီနေရာ data ရောက်မယ်ဒီနေရာ data ရောက်လို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ကြည့်မှာဆိုရင် monetary logistics ဆိုပြီးပြတာလဲ C issue ကိုကျွန်တော်နှိပ်တော့ရတယ်ဒါမှမဟုတ်ကျွန်တော်ဒီ monetary တစ်ချက်နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆင်းသွားမှာ policy issue နှိပ်ပြီးတော့လို့ရတယ်ဒါမှမဟုတ်ကျွန်တော်ဒီနေရာနဲ့အလွယ်ကူဆုံးဖြစ်အောင်ကျွန်တော်ဒီနေရာကြီးတွားပြမယ် Okay အဲ့တော့တစ်ချက်နှိပ်လို့ရှိရင်ကျွန်တော်ဒီမှာ policy issue ရောက်လာပြီဆိုတော့ကျွန်တော်ဒီမှာတစ်ချက်ကြည့်မှာဆိုရင် registered monetization ဆိုပြီးမှပြထားပါတယ်ဒီ page owner ကိုလည်းဒီဘက်မှာဆိုရင် request dispute တင်ထားတာပေါ့နော်တကယ်လို့ကျွန်တော် page မှာဘယ်နေရာအမှားဖြစ်တယ်ဘယ်နေရာဘာဖြစ်သွားခဲ့တယ်ဘယ်နေရာဘယ်ပြဿနာရှိအဲ့ဒီပြဿနာကိုပတ်သက်ပြီးအားလုံးဖြေရှင်းပြီးမှတိုင်ကျွန်တော် request dispute တင်ရတယ်ဒါပေမဲ့ဒီ page owner အဲ့ဒီဥစ္စာနဲ့ပတ်သက်မလို့ဘယ်နဲ့တခါတည်း request dispute တင်တဲ့အတွက်ကြောင့်ဒီဘက်မှာ anomaly လေးပေါ်သွားခဲ့တယ်ပေါ့နော်ပထမကျွန်တော်ဥစ္စာဒီ money registered ဖြစ်သွားခဲ့ပြီဆိုတော့ကျွန်တော်ဒီဘက်မှာ aware လေးပြတယ်အဲ့ဒီ aware လေးပြလို့ရှိရင်ကျွန်တော်တို့ဒီ start in game ပါလာလို့လို့ရသေးတယ်တကယ် string and description monitoring on တာလဲဆိုရင်ကျွန်တော်တို့ကဒီ patient ပါလာ income ပါလာအားလုံးလို့လို့ရသေးတယ်ဒီလိုမျိုး annual လေးပေါ်သွားခဲ့ပြီဆိုရင်ကျွန်တော်ဒီ start in game string and description အားလုံးပေးသွားခဲ့တဲ့အတွက်ကြောင့် attribute ဆိုင်ကိုလိုရပါတယ်ဒီဥစ္စာနဲ့ပတ်သက်မှာလဲဘယ်လိုဖြည့်ရှင်းသွားရမလဲဆိုမှဒီဗီဒီယိုမှာအားလုံး step by step လို့ပြီးကျွန်တော်ပြောပြရှင်းပြပြအားလုံး detail နဲ့လို့ပြီးကျွန်တော်ပြောပြပေးမယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် Facebook တင်မှာဘယ်လိုခြားပြထားလဲဆိုရင်ကျွန်တော်ဒီမှာ limited option of content ဆိုပြီးခြားထားတယ် limited option of content ပါလဲဆိုကျွန်တော်ဒီမှာ Facebook တင်ဖက်ကနေ detail လို့ပြီးခြားပြထားတယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်ဖက်ကြည့်မယ်ဆိုလို့ရှိရင်တော့ share content that was an origin hour reuse content repurpose content ဆိုပြီးသူကပြောထားဥစ္စာရှိတယ်ဒီဥစ္စာနဲ့ပတ်သက်ကျွန်တော်အားလုံးအသေးစိတ်လို့ပြီးကျွန်တော်ပြောပြပေးမယ်ကျွန်တော် page မှာတင်ထားတဲ့ content တွေကျွန်တော်ကိုယ်တိုင် gain live stream တင်ထားတဲ့ content တွေကျွန်တော်ကိုယ်တိုင်ခဏခဏဖွင့်ကြည့်မိမယ်ဒါမှမဟုတ်ကျွန်တော်ခဏခဏအခြားသော group တွေမှာခဏခဏ share လုပ်မိမှာဆိုရင်တော့ကျွန်တော်တို့စ star income ပါညာ pay မှာ register မှာ issue ဆိုဖြစ်ပါတယ်နောက်တစ်ခုက an original content မှာ an original content ဆိုတော့လူတိုင်းနားလည်မှာပါကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ပဲကျွန်တော်ကိုယ်တိုင် credit မလုပ်ထားပဲသူများ page မှာတင်ထားတဲ့ debt bond ကို download ဆွဲမယ်အခြား internet မှာတင်ထားတဲ့ debt bond download ဆွဲပြီးမှ edit မလုပ်ပဲနဲ့ကျွန်တော် page မှာတင်ပြီးသွားမယ်ဆိုလို့ရှိရင်ဒီပုံစံအတိုင်း issue လေးလာပါတယ်တကယ်လို့ကျွန်တော်တို့ edit လုပ်ပြီးသွားမယ်ဆိုရင်ဒီ issue နဲ့ပတ်သက်ပြီးလုပ်ခဲ့တယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဆိုလို့ရှိရင် Facebook တင်ဖက်ကနေဒီမှာဆိုရင် limit at value ဆိုပြီးပြထားပါတယ်တကယ်လို့အခြား page မှာတင်ထား debt bond အခြား internet မှာတင်ထား debt bond ကိုကျွန်တော် copyright မလောက်အောင် issue မလောက်အောင်ဆိုရင်အဲ့ debt bond ကို download ဆွဲပြီးမှနည်းနည်းလေး crop လုပ်ပြီးမှအဲ့ debt bond ပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်တစ်ခုခု add လုပ်ပြီးသွားမယ်ဆိုရင်တော့ 100% reuse content လုပ်ခင်ပါတယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆို repost content reuse content ဆိုတော့ကျွန်တော် page မှာတစ်ခေါက်တင်ပြီးတော့ debt bond နောက်ထပ်တစ်ချိန်ပြန်သွားပြီးသုံးလို့မရပါဘူးတစ်ခါသုံးပြီးတော့ debt bond နောက်ထပ်တစ်ချိန်ပြန်သွားသုံးမယ်ဆိုရင် reuse content ဖြစ်တဲ့အတွက်ကျွန်တော် repost content ဖြစ်တဲ့အတွက်ကျွန်တော် page မှာ limited option of content လာပါတယ်တကယ်လို့အခြား page အခြား internet တစ်ခုမှတင်ပြီးတော့ debt bond edit လုပ်ပဲတင်မယ်ဆိုရင်လည်းဒီပုံစံအတိုင်းဖြစ်ပါတယ်ဆိုလို့အရာကျွန်တော်တစ်ခါကြိုးရှိရင် page owner တယောက်တည်းနဲ့ page နှစ်ခုသုံးခုကိုင်းတဲ့ဥစ္စာရှိတယ်ကျွန်တော် debt bond ရတဲ့ဥစ္စာကျွန်တော်ကိုယ်ပိုင် debt bond ဖြစ်မယ် page 1မှာလည်းဒီပုံမှာတင်လိုက်တယ် page 2မှာလည်း edit လုပ်ပဲဒီပုံမှာတော့ပြီးတင်လိုက်ခါမှာကျွန်တော်ဥစ္စာ reuse ဖြစ်တော့ခဲ့အဲကြောင့်မို့ကျွန်တော် page နှစ်ခုသုံးခုကိုင်းနေဆိုရင် page 1မှာတင်ပြီးတော့ခဲ့ပြီဆိုရင် page 2မှာတင်တော့ဆိုရင်နောက်ထပ်တစ်ချိန် crop လုပ်ပြီးမှ debt bond နဲ့ crop လုပ်ပြီးမှအဲ့ debt bond ပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ကိုချိုက်တဲ့စာသားတစ်ခုခုကို add လုပ်ပြီးတော့မယ်ဆိုရင်တော့ 100% looking ပါတယ်တကယ်လို့ကျွန်တော်တို့ကစာသားနဲ့ပတ်သက်ပြီး page 1မှာတင်သွားစာသားကို copy ကူးပြီး page 2မှာတော်ပြီးတင်လို့မရပါဘူးတကယ်လို့ကျွန်တော်စာသားနဲ့ပတ်သက်ပြီးအဲ့လိုမျိုး page နှစ်ခုသုံးခုရှိရကျွန်တော်စာခဏခဏရေးဖို့ပြင်နေဆိုရင်ကျွန်တော်ဒီလိုမျိုး note ထဲမှာအိမ်ဆုံးကိုယ်ကိုယ်ရေးပြီးထပ်တော့ပါဒီ page မှာတင်သွားစာသား copy ကူးပြီးဒီမှာချလို့မရဘူးကျွန်တော်ဒီ note ထဲမှာကျွန်တော်ကိုယ်ကိုယ်ရေးထည့်ပြီးမှဒီ note ထဲစာသားတွေကို edit မလုပ်ဘဲကျွန်တော် page 1မှာ page 2မှာ page 3မှာအားလုံးကျွန်တော်တင်တော့ရတယ် diamond တစ်ခုက dn နဲ့ copy ကူးပြီး page မှာတင်လိုက်တဲ့ page မှာတင်ပြီးတော့ဥစ္စာနောက်ထပ်တစ်ချိန် page ကနေ copy ကူးပြီးနောက်တစ်ခု page မှာတော်ပြီးတင်လို့မရပါဘူးကျွန်တော် note ထဲနဲ့ copy ကူးပြီး page ထဲမှာတော်ပြီးမှချလို့ရပါတယ်ဒီဥစ္စာနဲ့ပတ်သက်ပြီးတချို့တွေနည်းနည်း confuse ဖြစ်တဲ့အတွက်ကျွန်တော်အသေးစိတ်လုပ်ပြီးကျွန်တော်ပြောပြပေးရပါတော့เนาะအဲ့တော့ဒီ page ရဲ့ဒီ page မှာကျွန်တော်အားလုံးအသေးစိတ်ကျွန်တော် check လုပ်ကြည့်မှာဒီ page အမှန်နဲ့ပတ်သက်ကျွန်တော်အားလုံးဖြည့်ပြစ်ပြီးပြီးလို့ရှိရင်ဒီ page owner လည်းကျွန်တော်အားလုံးအသေးစိတ်ကျွန်တော်တို့ဒီ Viber မှာအသေးစိတ်စကားပြောလို့ရှိမှာဒီ page owner အားလုံးနားလဲသဘောပေါက်မှာသူရဲ့ page မှာအခုဆိုလို့ရှိရင် original content တွေမရှိတယ်ပြီးလို့ရှိရင်သူကိုယ်လည်းလုံးဝဖွင့်မကြည့်တာဟုတ်သူကိုယ်လည်းလုံးဝ share မလုပ်ထားတဲ့အတွက်ကြောင့်ဒီ page က
affiliate name will ascend the pin at the request debut team or the nation along a taste of the region of the Pima Bono. Now to go to the Shiba, the Chocha Shia, to not video, Chile to the channel, through page admin page on and through lunch to learn as a frame cheap and a chat of fake account to cool lobby map. The Facebook account lock on lobby map, every fake account lock in with my sweet, when she did sharing load account map. General device to good appetite, Tamamo internet to good appetite, I'm addressing to the general and we share Lolo Miabo. The Chocha Shia Zay on the way to Mayo, through live stream Luin Habita Usario, through correct a chat of fake account detail of my deepest one ten high condemned in the a chat group on Miata of sharing Lulushine, the chosen page quality in your pitocate, the chosen a page of flat pitocate to the attributes I will appare, the no page of Tishali Kanye Thomas and a young same people. Okay, the use and a better be Alan Nalit of a public solution, the not use our below requested. ဒီနေရာမှာလဲဆိုရင်အားလုံးအသေးစိတ်လို့ကျွန်တော်ပြောပြပေးမယ်ဒီ page လို့ with him နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင် affiliate name စာသားကျွန်တော်တစ်ချက်ထည့်တော့အဲ့တော့ကျွန်တော်သူ့ရဲ့ဒီဥစ္စာကျွန်တော်အရင်ဆုံးကျွန်တော် screenshot ဆွဲလိုက်ပါမယ် okay ကျွန်တော်ဒီဥစ္စာ screenshot ဆွဲလို့ပြီးတော့ခဲ့ပြီကျွန်တော်သူ့ရဲ့ page home တစ်ချက်တော့ဒီမှာကျွန်တော်ဒီ url link ကိုကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာဆိုရင် ကျွန်တော်ဒီမှာဒီစာသားလေးကျွန်တော် affiliate တင်သွားမယ်အဲ့တော့ကျွန်တော်ဒီစာသားနေရာမှာ upload တော့ကျွန်တော် copy ကူးလာတဲ့ link ကိုကျွန်တော်ဒီမှာတစ်ချက် page လို့ ထည့်သွားမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာအားလုံးကျွန်တော်တစ်ချက် copy ကူးတော့ပါမယ် copy ကူးမှာအခုနကျွန်တော်ဒီ affiliate name နေရာတစ်ချက်တော့ page လို့ထည့်တော့မယ်ကျွန်တော်ဒီနေ့တစ်ချက် page လို့ထည့်မယ်အခုနကတော့ကျွန်တော် screenshot ဆွဲလိုက်တဲ့ဥစ္စာကျွန်တော်ဒီနေ့တစ်ချက်ပြန်လာထည့်မယ် okay ကျွန်တော်ဒီလိုထည့်ပြီးဆိုရင်ကျွန်တော်ဒီနေ့ဆန်းဆိုပြီးကျွန်တော်ပို့လို့ရတယ်ကျွန်တော်ဒီမှာဆန်းဆိုပြီးပို့လိုက်ပါ
factor can be a two factor can my ID team you approve PM as a PM manager request debut PDOs at TL by the error by Facebook team by the review log by the way. Take a look, you account and request debut of it. So I got that PDO to my ID on with the account and request debut team. Okay, you know, step master, you know, from service success with the lower on you talk every step. This step with the camps that you are not a step to go and request debut of it. Editor to chair point to all my pilotion generally must lose you know. Okay, general sense or near from semi success videos at the chat on the cabby. This step be the cabby is not a step to coach on the champion to alive on me. This step not so simple by not so simple to the motor on the user and put the vitamin saying, I'm an air send on my patient to say you don't mean. Pilushin Akuna Saga with the champion map. Go be good with head on me. Okay, go be with head on me. Say, general the end of the champion of Nano scan show to share you to me. Opening my position on a submissive polish in the left face of the interviewer 100% of the cavalry. This step is all of the cavity solution general pitch maha. A mam loop and a formally regularly lash doing formally doing the man contained by a formal tilome. Pilotion not a good age of the general cooked the majority. The true Matina and a lash doing luna come to the Pamat, the chin in the pinch, the English chin in the pinch, the digit chin in the pinch, the lash doing luna. Time a Canada at work on me when not Jay Pishka registered to the academy at the original knock and the chin long one motivane. English teaching and territory to correct copy and lare, the two new problem lare, not sung I need, listen I name a copy and lare to the two cube cycle by now can simply the long tenet, the church of sheer, Ama TV by a point at a guest up by a point hammer, TV the Amania point hammer, no D, last stream by a TV Thomas, a TV attendant copy lara, new TV yoke and copy lara, new Peter to
Okay, alon nale to pop on the temporary. Take a lot of the affiliate ML link, the affiliate MSR value, Yachin solution, a general the private group and Lavi joining local and bachelor private group plan, lifetime at Nathan Chapter, a general the patient at the EN SET, the EDS Napa the EN SET, Alon Jonathan Tinja Pibra. Pidocian general the copy content or copy video below etilobit in the AML, copy looking and bloating arms or something, Alon detail of the preparation of the Shibare. The patient manager Alon Jonathan request affiliate by a Timitore at the general depiction of a chain in a sign. Solution of start in campaign and then for my yame, pillaging the registered machine by an alum pia doke matinamus alum simpi doke me, yet an angle sampling alum simpi me, pillaging a pitch on a pecane, a mamlo and condemn my poor mate. Okay, the pitch. Okay, the native and love alum jar on Jesu temple, together Lucian Middle Year, pitch and piece the ad account and piece the issue to cool John to like him, a poor piper and a medicine general quantelope, my minion, but alum jar on Jesu temple.